ကျန်ကုန်တိုင်းတောင်တကုံမြို့နယ်မှာရှိတဲ့မက်ဖြူဖြူသင်းရဲ့ HIV AIDS ဝေဒနာရှင်တွေအတွက်လူထုကောင်းဆောင်ဒေါက်ဆန်းစုကြည်ရဲ့လုံခြုံရေးယူနေရတဲ့လူငယ်တွေကရန်ကုန်တိုင်းဘိုးတထောင်မြို့နယ်မှာဒီဇင်ဘာလ16ရက်နေ့ကဈေးရောက်မြင့်ရန်ကုန်ကိုရှာနေကြပါတယ်အဒီလိုရန်ကုန်ဝေဆာရမှာဒေါအောင်ဆန်းစုကြည်လုံခြုံရေးယူနေရတဲ့လူငယ်15ယောက်ကလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့ဒေါအောင်ဆန်းစုကြည်တို့ရဲ့ရုပ်ပုံပါပိုစတာတွေအင်ဂျီတွေရင်လို့တွေကိုရောင်းချနေခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့ကရောင်းချလို့ရတဲ့အမျက်ငွေ3,000ကိုလည်းမက်ဖြူဖြူတင်းရဲ့ HIV AIDS ဝေနာရှင်အယောက်300ကျော်အတွက်လှူဒါန်းခဲ့ပြီးဖြစ်တယ်လို့အခုလည်းထပ်မံရောင်းချပြီးရန်ကုန်ဝေဆာနေကြတာဖြစ်ပါတယ်။ဒါအပြင်မိဘမဲ့ကလေးကျောင်းတွေအတွက်ကိုလည်းထပ်မံပြီးရန်ကုန်ဝေရှာဖို့ရှိတယ်လို့သိရပါပါတယ်ခင်ဗျာ။